ခမေကခေတော်ရင်စောင့်တော်ရင်မျိုးစုံတရာအခိန်တားရှိအခိန်သမားရှိရောမာတာပရောခရင်တောင်းခရင်ချိတ်ဆက်ကနဖူးစာပါရင်စုံမေမလချိတ်စကားနှခုစပါရဲ့ဆုံးမေမလား